ခိုးကွာချချက်အရအိမ်ပြန်ခဲ့ရတဲ့မြန်မာ U23 သင်းရဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်။ထိုင်းနိုင်ငံကနေအင်ရှင်ပြည့်လက်ခံကျင်းပနေတဲ့ AFF U23 Championship အဆုနောက်ဆုံးပွဲစဉ်တွေကိုတော့အောက်တိုဘာ22ရက်နေ့ကရှင်ပြိုင်ကစားခဲ့ရမှာမြန်မာသင်းကဘရူနိုင်းသင်းကိုဂိုးပြတ်နိုင်ပွဲတစ်ပွဲဖော်ဆောင်နိုင်ခဲ့ပေမဲ့ခိုးကွာချချက်အရအိမ်ပြန်ခဲ့ရပြီဖြစ်ပါတယ်။ဒီပွဲစဉ်ဟာနိုင်ပွဲများရှိသေးတဲ့အသင်းနှစ်သင်းရဲ့ရှင်ပြိုင်ကစားမှုဖြစ်တာကြောင့်မြန်မာသင်းအနေနဲ့တသင်းလုံးနှိပါပြောင်းလဲပြုလုပ်ခဲ့ပြီးပီတာအောင်ဝေထူဟိန်ထက်ဆိုအောင်မျိုးခန့်မိုးဆွေညင်လင်းထက်မင်းမော်ဦးနောင်နောင်ဆိုးစတဲ့ကစားသမားတွေနဲ့ပွဲထွက်လာခဲ့ပါတယ်မြန်မာသင်းဟာထုံးစံတိုင်းအထာနှင်းနေတာကြောင့်ဘရူနိုင်းသင်းရဲ့ PR ပေးမှုကိုခံခဲ့ရပြီးမြန်မာသင်းအနေနဲ့ခံစစ်အနေထားနဲ့သာရှင်ပြိုင်ကစားခဲ့ရပါတယ်ပွဲကစားချိန်15မိနစ်နောက်ပိုင်းမှာတော့မြန်မာသင်းဟာကစားကွက်ချိန်ဆက်မိလာခဲ့တယ်လို့ဘရူနိုင်းသင်းဘက်ကထိုးပေါက်တိုက်စစ်ဆင်မှုတွေပြုလုပ်နိုင်ခဲ့ပြီးကိုယ်ပြပြောင်းလဲနိုင်မဲ့အခွင့်အရေးတချို့ရရှိခဲ့ပေမဲ့တိုက်စစ်မှုတွေအဆုံးသက်ပိုင်းအားနည်းမှုကြောင့်ကိုယ်ပြပြောင်းလဲနိုင်မဲ့အခွင့်အရေးတွေဆုံးရှုံးခဲ့ရပါတယ်။ပွဲကစားချိန်28မိနစ်မှာတော့ဒီပွဲစဉ်မှာမြန်မာအသင်းရဲ့အသင်းကောင်းဆောင်ဖြစ်တာဝန်ယူထားတဲ့နောက်ခံလူနှစ်နောင်စုကဒေါက်ကန်ဘောကနေတဲ့ဆင့်ကိုယ်သွင်းယူခဲ့တာကြောင့်မြန်မာအသင်းဦးဆောင်ကိုရရှိခဲ့ပြီးပထမပိုင်းပြီးဆုံးချိန်မှာတော့မြန်မာအသင်းကဘရူနိုင်းအသင်းကိုတကောကုန်မရှိဆိုတဲ့ရလနဲ့ဦးဆောင်ကစားနိုင်ခဲ့ပါတယ်။ဒုတိယပိုင်းမှာတော့မြန်မာအသင်းဟာလိုအပ်နေတဲ့အနိုင်ကိုတွေထပ်မံရရှိဖို့အတွက်ပထမပိုင်းကထပ်ပုံမတိုက်စစ်မြင်ကစားခဲ့ပြီးပွဲကစားချိန်48မိနစ်မှာစွမ်းထက်ကမြန်မာအသင်းရဲ့ဒုတိယဦးဆောင်ဂိုးကိုထပ်မံသွင်းယူပေးနိုင်ခဲ့ပါတယ်။နောက်ပိုင်းမှာတော့မြန်မာအသင်းကပွဲကိုအကောင်းဆုံးထိန်းချုပ်ကစားနိုင်ခဲ့တယ်လို့ပွဲကစားချိန်52မိနစ်မှာမိုးဆွေပွဲကစားချိန်68မိနစ်မှာချေကဂိုးတွေထပ်မံသွင်းယူပေးခဲ့ပါတယ်။နောက်ပိုင်းမှာတော့မြန်မာအသင်းဟာဂိုးတွေထပ်မံရရှိဖို့အတွက်တိုက်စစ်ဆင်ကစားခဲ့ပေမဲ့ကစားအကျလာခဲ့တာကြောင့်ဘရူနိုင်းအသင်းရဲ့တံပြန်တိုက်စစ်ဆင်မှုတွေကိုခွင့်ပြုပေးခဲ့ရပြီးပွဲကစားချိန်58မိနစ်မှာဘရူနိုင်းသင်းက2သိန်းချီပါဂိုးကိုပြန်လည်သွင်းယူခဲ့တာကြောင့်ပွဲပြီးဆုံးချိန်မှာမြန်မာအသင်းက4ဂိုးတကိုးဆိုတဲ့ရလဒ်နဲ့ဂိုးပြတ်နိုင်ပွဲကိုဖော်ဆောင်နိုင်ခဲ့ပါတယ်။အောက်ဆိုအေရတခြားပွဲစဉ်ဖြစ်အရှင်ထိုင်းသင်းနဲ့ကမ်ဘောဒီးယားသင်းတို့ရှင်ပြိုင်ကစားတဲ့ပွဲစဉ်မှာတော့ထိုင်းသင်းက2ဂိုးဂိုးရှိဆိုတဲ့ရလဒ်နဲ့နိုင်ပွဲရရှိခဲ့ပါတယ်။ AFF U23 Championship ပြိုင်ပွဲအောက်ဆိုအေရအောက်ဆိုပွဲစဉ်အားလုံးကစားပြီးချိန်မှာထိုင်းသင်းက3ပွဲကစား3ပွဲနိုင်ရမှတ်ကိုမန်နဲ့အောက်ဆိုပထမနေရာကနေစင်မီဖိုင်နယ်ဆင်ကိုတက်လန်းသွားနိုင်ပြီဖြစ်ပါတယ်မြန်မာသင်းနဲ့ကမ်ဘောဒီးယားသင်တို့ကတော့၃ဘွဲကစားတပွဲနိုင်တပွဲသေးတပွဲရှုံရမှတ်၄မှတ်ကိုစီရရှိခဲ့ကြပေမဲ့ဂိုးကွာချချက်ရမြန်မာသင်းဟာအောက်ဆုတ်စစ်နဲ့ပဲကျင်းနေခဲ့ရပါတယ်အခုတင်ဆက်ပေးခဲ့တာကတော့ဂိုးကွာချချက်ရအိမ်ပြန်ခဲ့ရတဲ့မြန်မာ U23 သင်းရဲ့အကြောင်းကိုတင်ဆက်ပေးလိုက်တာဖြစ်ပါတယ်ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်